you dream radio တရားတော်မနေ့ခင်လေးပါဖျားခင်အရောက်တိုင်းကိုကြောင်းကြည့်ပေးပါစေ Happy New Year လို့အရောက်တိုင်းကိုယေရှုနာမ၌နှုတ်ခွန်းဆက်ပါရယ်ဖျားခင်ကြီးစုတော်ကြောင့်2021ခုနှစ်ရဲ့ပထမဦးဆုံးနေ့ကိုရောက်ရှိလာပြီဖြစ်ပါတဲ့ တနစ်တလုံးမင်္ဂလာရှိစေဖို့ရန်အတွက်ဒီမိနစ်တော်တုတ်တန်ချံခန်းကြီး၃ဘိုင်းငယ်၉ကိုဆင်ခြင်ကြရအောင်တင်သည်ကိုဥ္စာနဲ့အအူးသီးသောအတိအနှံရှိသမျှကိုထာဝရဖျားအားပူဇော်လောနှစ်သစ်ဖြစ်တဲ့အတွက်ပထမဦးဆုံးနေ့ရက်တွေကိုဘုရားသခင်အတွက်ဘလို့ပူဇော်ဆက်ကပ်မလဲလို့သိရှိနာလေဈေးကျင်းပါတဲ့တနစ်တလုံးမင်္ဂလာရှိစေဖို့ရန်အတွက်ဆိုရင်အစာပြုတ်မှုဟာအလွန်အရေးကြီးပါတယ်ကျွန်တော်တို့ဟာ အစာပြုတ <ANS> <us> ်မှုမကောင်းမှုဆိုရင်တစ်နှစ်တါလုံးအတွက်ကောင်းတဲ့အရာတွေရှိလာမှာမဟုတ်ပါဘူးအစာပြုတ်မှုကောင်းမယ်ဆိုရင်တော့တစ်နှစ်တါလုံးအတွက်မင်္ဂလာရှိသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဥဥ်ဖျားဖျားနှစ်တစ်မှာကျွန်တော်တို့ဟာဖျားသခင်နဲ့အစာပြုတ်တတ်ဖို့အလွန်အရေးကြီးပါတယ်တုတ်တန်ဆရာကတော့အူသီးတော်အတိနံကိုထာဝရဖျားအားပူဇော်ရမယ်လို့ပြောပါတယ်ဒီကနေ့တော့ဥဥ်ဖျားဖျားဆိုတာကတော့နှစ်တစ်ဖြစ်ပါတယ် ဒီနှစ်တဲ့ရဲ့ဥဥဖြားဖြားအရာတွေကိုဘုရားခင်ထံမှာပူဇော်ဖို့ဆိုလို့ရှင်ကျွန်တော်ရအသက်တာကိုဘုရားခင်နဲ့အချင်းယူတတ်ဖို့လိုတယ်ဆိုတာကိုပြောချင်ပါတယ်။တမန်ကျမ်းစာထဲမှာတာဥများတဲ့ကွအဥူးတည်သောအတိနှံနေဟာသာဝရဘုရားနဲ့ဆိုင်ပါတယ်။တတ်တော့မလို့မဖြစ်မနေသာဝရဘုရားထံကိုယူလာကြရတာဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ချစ်တော်မိဘကြီးကိုမောင်နမတို့ကျွန်တော်ငယ်စဉ်တုန်းကကြပြားလေးတပုတ်တင်ရပါတယ်။ ခွင့်တောင်းပါဆိုရဲကြပြကောင်းစဉ်လေးဖြစ်ပါတယ်မိဥ်ဖအူးစရာအူးကိုခူး၍အလင်မစနိုင်ဆိုပြီးတော့မှတွင်တင်ခံရပါတယ်ဒါကြောင့်မလို့သမင်းစပွဲဝိုင်းကိုရောက်ပြီဆိုလို့ရှင့်ကိုထက်တက်ကြီးဝါကြီးတွေကိုအရင်ဦးဆုံးခူးခတ်ပေးပြီးတော့မှကိုကစားရပါတယ်ဒါဟာကောင်းမွန်တဲ့အ <li> ထဖြစ်ပါတယ်ယူတည်မှုနဲ့လေးစားမှုကိုပြသခြင်းဖြစ်တဲ့ဦးစားပေးခြင်းကိုပြသခြင်းဖြစ်တဲ့ဆိုတာကိုတွေ့ရပါတယ်ချစ်တော်မိဘကြီးကိုမောင်တော်မာတို့ ဒီကနေ့လေကျွန်တော်တို့ဟာဘုရားသခင်ကိုဥဥဖြားဖြားပြောလို့ဆက်ကပ်ပြီးဘေးหลုမလဲဆိုတာကကျွန်တော်တို့တစ်နှစ်တားလုံးအတွက်မင်္ဂလာရှိစေဖို့ရအောင်အကြောင်းဖြစ်ပါတယ်။နှစ်ဆမှာကလေးကကမောက်ကမနဲ့ဘုရားသခင်နဲ့မတွားကြဘူးဆိုလို့ရှိရင်တော့တစ်နှစ်တားလုံးအတွက်ကျွန်တော်တို့မင်္ဂလာရှိဖို့မဖြစ်နိုင်ပါဘူး။ကြောင်းရင်းနေရှိပါတယ်။အဲ့နာပါလဲဆိုလို့ရှိရင်ဣသရေလလူမျိုးတွေဟာအေဂိုဒုပြည်ကနေထွက်လာတဲ့အခါမှာနောက်ဆုံးဖာရောဘီယံကိုပြတဲ့နှမိတ်ကတော့ သားဦးတွေကိုတတ်တဲ့နမိပဲဖြစ်ပါတယ်ဒီလိုသားဦးတွေတတ်တဲ့အထဲမှာဘုရားသခင်ကဣတရေလလူမျိုးတွေရဲ့သားဦးတွေကိုလွညိမ့်စေခဲ့တယ်ဆိုတာကိုတွေ့ရပါတယ်တခြားမလို့လွညိမ့်ချမ်းသာခွင့်ရခဲ့တဲ့သားဦးတွေအားလုံးဟာဘုရားနဲ့စံသွားတယ်ဆိုတာကိုလည်းတွေ့ရပါတယ်အာမင်္ဂလာကနေလွမြောက်စေခဲ့ခြင်းအတွေ့သားဦးတွေဟာဘုရားသခင်နဲ့စံသွားတယ်လို့ပဲဥဥဖျားဖျားမှုတ်ဖွားလာတဲ့သားဦးတွေမှာစ အူတီသောအတီးနံတွေကိုဘုရားသခင်ကိုပေးလိုက်ခြင်းအဖြစ်အမင်္ဂလာကနေလွမြောက်စေနိုင်တယ်ဆိုတာကိုလည်းသိရှိနားလည်စေဖို့ရန်အကြောင်းဖြစ်ပါတယ်ဘယ်လိုပဲဆိုပါစေပြည့်ညတ်တော်အရာတော့မဖြစ်မနေပြုကြရတဲ့အူတီသောအတီးပေးခြင်းဒါအူများကိုပေးခြင်းရှိတယ်လို့ Jesus တော်ကာလမှလဲဘုရားရဲ့ Jesus တော်ကြောင့်ကျွန်တော်တို့ဟာရွေးနှုတ်ကဲတင်ခြင်းကိုခံရတဲ့အတွေ့နေ့ရကာလတွေဟာစောင့်เสียမလိုဘူးဆိုတော့ညာလည်းပဲ နှစ်သိရဲ့ဥဥဖျားဖျားတွေကိုဖျားသခင်ကိုပေးဆက်ခြင်းအားဖြင့်ဖျားသခင်ကကျွန်တို့ကိုတစ်နှစ်တာလုံးအတွက်ရွေးနှုတ်ကဲတင်ခြင်းအကြောင်းဖြစ်စေမှာဖြစ်ပါတယ်ရေစကြည်လာအနာဂတိကြံခန့်ကြီး44အပိုက်ငယ်30မှာအဥူးတီးသောအတိအမျိုးမျိုးနှင့်ချီးမြောက်ရာပူဇော်တကအလုံးစုံတို့ကိုရစ်ဘရဟိတိတင်းယူရာမြည်သူသည်တင့်အိမ်၌ကောင်းကြီးမင်္ဂလာကိုတက်ရောက်ဖြေခြင်းကအဥူးနေသောမှုန့်စင်းကိုသူ၌လှူရာမြည်လို့ဖော်ပြထားပါတယ် ဒါကြောင့်ဖျားသိခင်ကအူအူသီးသောအတိပူဇော်တကားအူအူနယ်သောမှုန့်စိမ်းစတဲ့အရာတွေကိုရိပ္ပရောဟိတံမှပေးလှူရမယ်အကြောင်းသူတို့ကတင့်ကိုကောင်းကြီးပေးမယ်အကြောင်းပေါ်ပြပါတယ်။ဒါကြောင့်ဂျေနရီရဲ့အသက်တာမှာဥဥဖျားဖျားအရာတွေကိုဖျားသိခင်ထံယူဆောင်လာပါလို့တိုက်တွန်းကြပါတယ်။ဒမတိကျန်းကိုရောက်တဲ့အခါမှာကောရိန်သူဩဝရစာပထမဆုံးခန်းကြီး26အပိုင်းငယ်15မှာ ညီကိုတို့တတိဖန်ဤအိမ်သူအိမ်သားတို့သည်အခါရပြည်တွင်အ우သီသောအတိဖြစ်၍တန်ရှင်းသူတို့၏အမှုကိုဆောင်းရွက်ခြင်းကကိုကိုကိုအချောင်းကိုတင်းတို့တိကြသည်နှင့်အကြီးလိုဖော်ပြထားတာတွေ့ရတော့တတိဖန်တို့မိသားစုဟာအခါရပြည်မှာအရင်အုံဆုံးပြောင်းလဲတဲ့အ우သီသောအတိဖြစ်တဲ့အပြင်သူတို့ရဲ့အတက်တာကိုလည်းသခင်ဖျားရဲ့အမှုတော်အတွက်ဆက်ကတ်ကြရဲဆိုတာကိုတွေ့ရပါတယ်ချစ်တော်မိဘညီကိုမောင်နှမတို့ 2027ရဲ့အူအူဖြားဖြားဆက်ကတ်မှုဟာဘာများလဲဆိုတာကိုစဉ်းစားဆင်ခြင်ရင်ကျွန်တော်ရိအသက်တာကျွန်တော်ရိရဲ့ချိဘန္တာတွေကိုဘုရားသခင်ထံအူပြီးတော့အတိအနှံနေနေပေးကြရအောင်ဆက်ကတ်ကြရအောင်လို့တိုက်တွန်းมาတယ်ဖျားရှင်ကောင်းကြီးပေးပါစေ